ดีว่าอยู่ๆชันเนี่ยก็เปลี่ยนเลยจู่ๆไล่ไปได้งวยๆงวยเมียสิแหละยีกันนี่ยีตองนี่สุดแหละอสวัตแท้ยะดิยาดิตะคู่โหเสียเปาะๆไปตัวมาဖြစ်ပါတယ်เสียတို့လူတယောက်ကငွေလဲဝင်ဖို့လိုတယ်ဝင်လာတဲ့ငွေရာလဲမြဲဖို့လိုပါတယ်တချို့ကငွေဝင်တော့ဝင်တယ်ငွေမမြဲဘူးပေါ့เนาะငွေရပြန်ပြန်ထွက်သွားတယ်ဝင်လာတဲ့ငွေတွေအကုန်လုံးပြန်ကုန်သွားတယ်အဲ့လိုမျိုးပေါ့เนาะ ကိုကအကျွေးပြန်မရတာတို့အကျွေးတွေတင်တာတို့ဝင်လာတဲ့ငွေရမမြဲတာတို့ငွေလာတဲ့ငွေရအကြောင်းမျိုးမျိုးနဲ့ပြန်ထွက်သွားတာမျိုးတွေရှိပါတယ်အဲ့ဒါကြောင့်မို့ဆရာကဒီနေ့ငွေလဲဝင်စေမဲ့ငွေလဲမြဲစေမဲ့ဝင်လာတဲ့ငွေရလဲပွားများစေမဲ့ဝင်လာတဲ့ငွေရလဲတိုးပွားစေမဲ့ယတရားလေးကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်ဆရာတို့ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတောက်တော့ရေကတ်တူလဲ
နေစီတယ်ရေကျိုးဆဲပါကိုလည်းဆရာတို့ရရှိစေပါတယ်အဲဒါကြောင့်မလို့ဆရာတို့ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟိုဒီနေ့ငွေဝီငွေမြဲစီတဲ့ရေကန်ကြီးရေတောင်ကြီးဆိုတဲ့အစွမ်းထက်ယရိယာလေးတစ်ခုကိုဆရာပြောပြပေးသွားပါမယ်ဒီယရိယာလေးကိုဘယ်လိုပြုလုပ်ရမလဲဆိုတာကိုလည်းဆရာသင်ချာရှင်းပြပေးပါမယ်ပရိယိုလေးကိုလည်းစောင့်အောင်ကြည့်ပေးပါဆရာဒါမှဆရာပြောတဲ့ဆောင်ရံရှောင်ရံတွေကိုလည်းသိရမှာဖြစ်ပါတယ်ဆရာအခုပြောပြသွားမယ့်ယရိယာလေးကို10ရက်10ရက်ဆယ်လ2023ခုနှစ်မှာပြုလုပ်ရမှာဖြစ်ပါတယ်ဆယ်ရက်နေ့တရက်တည်းပဲပြုလုပ်ရမှာဖြစ်ပါတယ်ဘလို့ပြုလုပ်ရမလဲဆိုရင်ဆရာတို့တောက်တော်ရေ6ခွက်လိုအပ်ပါတယ်เนาะရေ6ခွက်ပေါ့เนาะအဓိကတော့ရေ6ခွက်လိုအပ်တယ်ဖန်ခွက်ရှိတဲ့လူတွေကတော့ဖန်ခွက်နဲ့လုပ်လို့ရတယ်ကော်ခွက်ရှိတဲ့လူတွေကလည်းကော်ခွက်နဲ့လုပ်လို့ရတယ်ခွက်မရှိတဲ့လူတွေကလည်းတစ်ခါသုံးခွက်နဲ့လုပ်လို့ရပါတယ်เนาะဆရာတို့ရေ6ခွက်ကိုညာဘက်လက်ဖွားလေးနဲ့ကင်လိုက်ပါကင်ပြီးတော့ဒီလိုလေးရေ6ခွက်ပေါ့ညာဘက်လက်ဖွားလေးနဲ့ကင်ပြီးတော့တင်လိုက်ပါပြင်းပြီးဆိုတာနဲ့ဆရာတို့24ပစ္စည်းအချင်းကိုဆရာတို့ငါးကောက်ရွတ်ပါမယ်ပြီးရင်ဆရာတို့ဂုံတော်၉ပါးကိုငါးကောက်ရွတ်ပါမယ်ပြီးရင်တန်ဘုဒ္ဓေကာရကိုငါးကောက်ရွတ်ပါမယ်ရွတ်ပြီးဆိုတာနဲ့ဆရာတို့ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတောက်တော်ရင်ငါးခွက်ကတ်လူလိုက်ပါဒီကြံတဲ့တစ်ခွက်ကိုတော့ဆရာတို့ဗဇက်ကနေပြီးတော့ငွေဝင်ပါစေငွေမြဲပါစေအပူသောကတွေငြိမ်းအေးပါစေလူဝင်ဆန္ဒတွေပြေဝပါစေပြီးတော့ဆိုပြီးတော့ဒီရေလေးကိုတောက်လိုက်ပါငါးခွက်ကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကတ်မယ်ကတ်လူပြီးပြီဆိုမှဒီတစ်ခွက်ကိုမိမိဘာသာမိမိတောက်လိုက်မယ်တောက်ပြီးပြီဆိုတော့စီမီပေါ့နော်ဖျောင်းလိုက်အဖြူရောင်၃နိုင်ကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုပူဇော်မယ်ပူဇော်ပြီးပြီဆိုတော့စူတောင်းရမှာတော့ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကို၁၀ရက်နေမှာနော်ငွေဝင်ငွေမြဲစေတဲ့တောက်တော့ရေကတ်လူပါတယ်အန်ရေကင်းတဲ့ရေတောက်ပြီးတော့စူတောင်းပါတယ်ကတ်လူရသောစေတနာတရားတရားမြတ်တာအကျိုးများကြောင့်တပည့်တော်ဒီ10ရက်နေ့ရနေစပြီး10လပိုင်းတလာတော့ငွေဝင်ပါစေငွေမြဲပါစေငွေတွေပွားများပါစေကြီးပွားတိုးတက်အောင်မြင်ပါစေဒီထက်မကလူနိုင်တန်းနိုင်ပြရစေဒီထက်မကသာသနာပြုနိုင်ပြရစေဆိုပြီးဆရာတို့ဆုတောင်းမယ်ဆုတောင်းပြီးပြီဆိုတော့ဒီရတရားလေးပြုလုပ်လို့ပြီးပါပြီဒီရတရားပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကိုရှယ်ထားပေးပါမိမိရဲ့တငယ်ချင်းတွေမိတ်ဆွေတွေဆွေမျိုးတွေမိသားစုတွေကိုလည်းဒီရတရားလေးကိုပြန်လည်မျှဝေပေးပါဆရာတို့ကုသိုလ်ရေးရတရားကိုပြန်လည်မျှဝေပေးတယ်ဆိုတာကုသိုလ်လည်းရသေးတယ်ငွေလည်းဝင်သေးတယ်ကိုယ့်ရဲ့လူရင်းဆန္ဒတွေလည်းပြည့်ဝသေးတယ်ကိုလုံးတဲ့ရတရားလည်းပို့ပြီးတော့အစွမ်းထက်စေပါတယ်အဲဒါကြောင့်မို့ဆရာတို့ဒီရတရားပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ပါ share ပြီးတော့မှဒီရတရားလေးကိုပြုလုပ်ဆောင်ရွက်ပေးဖို့ဆရာပြောချင်ပါတယ်ဆရာတို့ဆယ်ရက်နေ့အတွက်အကျိုးပေးအကြောင်းကတော့အဝါရောင်ဖြစ်ပါတယ်ဆယ်ရက်နေ့အတွက်အကျိုးပေးကဏ္ဍကတော့13,93,93ဖြစ်ပါတယ်13,93လို့ပြောတာပါနော်sorry ပါအကျိုးပေးကနေကတော့1ရက်5ရက်9ရက်9ရက်3ရက်ဖြစ်ပါတယ်ရှောင်ရံကတော့လုံးဝဝတ်သားမစားပါနဲ့ဝတ်သားစားတာကိုရှောင်ပေးပါနော်ဆရာတို့10ရက်နေ့မှာဒီတောက်တော့ရေရီယာကိုကတ်လူကြတဲ့ပြုလုပ်ကြတဲ့9ရက်သားသမီးအားလုံး10လပိုင်းတလာလုံးငွေဝင်ငွေမြဲပြီးတော့ငွေဝင်ကျဲရပါတယ်လို့ဆရာဆုတောင်းပေးပါတယ်အားလုံးပဲကျေးဇူးတင်ပါတယ်